ရှိစွာဘုရားသခင်ကြီးစွာကိုချီးမွမ်းပါတယ်ဒီကနေ့ပြောကြမယ့်နှုတ်ကပတ်တော်ကတော့သခင်ယေရှု၏တွတ်ထခြင်းဖြစ်ပါတယ်သခင်ယေရှုခရစ်တော်ရဲ့တွတ်ထခြင်းဖြစ်ပါတယ်သခင်ယေရှုကလူတွေရဲ့နှလုံးသားကိုတွတ်ထတယ်ကိုယ်တိုင်လက်နဲ့တွတ်ထတယ်အမိတ်နဲ့တွတ်ထတယ်ဒီတွတ်ထခြင်းအကြောင်းလေးကိုကျွန်တော်တို့စဉ်းစားဖို့ဖြစ်ပါတယ်တခင်ယေရှုတော်တိတဲ့သူတိုင်းဟာအသက်တာပြောင်းလဲတယ်၊သက်ရှင်တယ်ပြန်ပြီးတော့ရှင်နဲ့ထမြောက်တယ်ဆိုတာကိုကျွန်တော်တို့သိရပါတယ်။ဒါကြောင့်ဒီကနေ့တခင်ယေရှုခရစ်တော်ရဲ့တော်တိခြင်းဘုရားတစ်ချက်အနေနဲ့တော်တိလိုက်တာလည်းပဲသက်ရှင်သွားတယ်။ယုံရှာပွေတော်သူများတို့ကိုတခင်ယေရှုကတော်တိပါတယ်။ရှင်လုကာခရစ်ဝင်အခန်းကြီး9အခန်းငယ်စနေမှာ73ကိုတော်ဒီမြို့ဤတမြို့၌ရှိတော်မူစဉ်တကိုယ်လုံးလူနာဆွဲသောသူတယောက်သည်ကိုတော်ကိုမြင်လင်ပြောက်ဝှက်၍သခင်အလိုတော်ရှိလျင်ကျွန်ုပ်ကိုသတ်ရှင်းစေတော်မူပါဟုတောင်းပါလေ၏ယေရှုကလည်းငါအလိုရှိသတ်ရှင်းခြင်းသို့ရောက်သည်ဟုမိန့်တော်မူခဲ့တဲ့တော်ကိုဆက်၍ထိုသူကိုတို့တော်မူ၏ထိုခဏချင်းတွင်လူနာနူနာပြောက်ရည်ဒါကြောင့်သခင်ယေရှုခရစ်တော်ရဲ့လက်ကတုတ်ထိလိုက်တယ်ပဲလူနာကချက်ချင်းယောဂပြောက်တယ်လို့ရှင်လုကာခရစ်ဝင်အခန်းကြီး9ဆနစ်မှာပေါ်ပြထားခြင်းဖြစ်ပါတယ်ဓမ္မဟောကြားကိုပြန်လေ့လာကြည့်တဲ့အခါဓမ္မရာဇဝင်စတုဒ္ဒဆောင်အခန်းကြီး9အခန်းငယ်14ကိုကြည့်တဲ့အခါမှာနေဗာဒီသွား၍ဖျားသခင်၏လူစင်သည့်အတိုင်ကျော်တော်မြင့်လိုက်ခုနှစ်ကြိမ်နှစ်တစ်ဖြင့်သူ၏အသားသည်သူငယ်၏အသားကဲ့သို့ပြောင်း၍သက်ရှင်ခြင်းသို့ရောက်၏တာကတမဟောင်းကျမ်းဖြစ်ပါတယ်ဖျားသခင်ရဲ့လူကသွားပါခုနှစ်ကြိမ်ကျော်တော်မြင့်ထဲမှာနှစ်ပါရေချိုးပါရေချိုးလိုက်တဲ့အခါမှာသူ၏အသက်တာသက်ရှင်ခြင်းရောက်ပါတယ်ဒါကြောင့်ဒီကနေ့သခင်ယေရှုရဲ့တွတ်ထခြင်းအပြင်အလူယောဂမသတ်ရှင်းတဲ့အသက်တာသတ်ရှင်းစေပါတယ်ဒုတိယအချက်အနေနဲ့ကျွန်တော်တို့ကြည့်တဲ့အခါမှာသခင်ယေရှုတွတ်ထလိုက်ခြင်းအပြင်အနာယောဂကိုပျောက်စေတယ်ကျွန်တော်တို့အပြစ်ဖြာနာသူတွေကိုယေရှုကတွတ်ထလိုက်တဲ့အခါမှာယောဂပျောက်ပါတယ်ရှင်မသက်ခရစ်ဝင်အခန်းကြီး8အခန်းငယ်15မှ16ကိုကြည့်တဲ့အခါထိုမိမ့်မှ၌လက်ကိုတို့တော်မူတွင်သူသည်အဖျားပြောက်သဖြင့်ထ၍ဧည့်သည်ဘုကိုပြုလေ၏ညဥယျ၌နတ်ဆိုးဆွဲသောသူအများတို့ကိုအထံတော်သို့ဆောင်ခဲ့၍နှုတ်တော်ဝက်ကမြတ်နှင့်ထိုနတ်ဆိုးတို့ကိုနေထုတ်တော်မူ၏နာသောသူရှိသည်များတို့ကိုသက်သာစီတော်မူ၏လို့ရှင်မသက်ခရစ်ဝင်အခန်းကြီး15ထဲမှာ85ထဲမှာပါပါတယ်ထိုမိမလက်ကိုတို့တော်မူရင်အဲ့ဒါကပေတရုရဲ့ယောက်မဖြစ်ပါလေပေတရုယောက်မကဖြားနာတဲ့အခါမှာသခင်ယေရှုခရစ်တော်ဒီရောက်တဲ့အခါမှာတို့တော်မူပြီးတဲ့အခါမှာအေးအမျိုးသမီးကထ၍ဧည့်သည်ကိုပြုတယ်လို့ကျမ်းစာကပတ်တန်းတင်ထားပါတယ်ရှင်လုကာခရစ်ဝင်အခန်းကြီး4အခန်းငယ်40မှာနေဝေသောအခါအမျိုးမျိုးသောအနာယောဂါဆွဲသောသူတို့၏အဆွေခင်မိုးအပေါင်းတို့သည်ထိုလူနာတို့ကိုအထံတော်သို့ဆောင်ခဲ့၍ကိုတော်သည်ထိုလူနာအသီးသီးအပေါ်မှလက်ကိုတင်သဖြင့်အနာယောဂငြင်းစီတော်မူ၏ဒီကနေ့ကျွန်တော်တို့သခင်ယေရှုရဲ့တွတ်ထခြင်းတွတ်ထလိုက်တဲ့နေ့ပဲကျွန်တော်အပြစ်ဖြားနာတဲ့သူများယောဂပျောက်တယ်ဆိုတာကိုဒီကနေ့ပမာကျမ်းစာအဖြစ်ပေါ်ပြခြင်းဖြစ်ပါတယ်ရှင်မသက်ခရစ်ဝင်အခန်းကြီး920နှစ်မှာကြည့်တဲ့အခါမှာထိုအခါ12နှစ်ပတ်လုံးသွေးသွန်အနာယောဂါဆွဲသောမိန်းမတစ်ယောက်ကငါသည်အဝတ်တော်ကိုသာတွတ်ရင်ချက်ချင်းချမ်းသာမည်ဟုစိတ်ထင်နေနောက်တော်သို့လိုက်၍နောက်တော်သို့ချီးကပ်၍အဝတ်တော်၏ဘဘွားကိုတွတ်၏ယေရှုသည်လည်းလက်၍ထိုမိန်းမကိုမြင်တော်မူလျင်ကသမီးမဆိုးရင်နှင့်တင်ဤယုံကြည်ခြင်းတင်အနာကိုငြိမ်းရည်ပြီးဟုမိတော်မူ၏ထိုခဏမှာဆက်၍ထိုမိမသည်အနာကင်းပြောက်၏
ဒီအမျိုးသမီးက32နှစ်ပတ်လုံးသွေးသွန်တာသွေးဆိုတာကဆုံးဖြုံးသွားရင်သူကအသက်ရှင်မှုမလို့ရော32နှစ်တော့ရှိတယ်ဒါပေမဲ့သခင်ယေရှုရဲ့အခုဘဝလေးကိုတိုးလိုက်တာနဲ့ငါယောဂပြောက်မယ်လို့သူရှိတဲ့အင်းအားလေးနဲ့ရှိတဲ့သူ့ရဲ့ယုံကြည်ခြင်းအနည်းငယ်ကြီးကိုသခင်ယေရှုကိုဘဝကိုတွတ်ထိပ်လိုက်တဲ့အခါမှာချက်ချင်းပဲအဝတ်တော်ကိုတွတ်ထိပ်ဘဝကိုတွတ်ထိပ်လိုက်တဲ့အခါမှာပဲလောကပြောက်တယ်ဒါကြောင့်သခင်ယေရှုကတွတ်ထိပ်ခြင်းကျွန်တော်တို့ရဲ့နှလုံးသားကိုတွတ်ထိပ်ဖို့လိုအပ်ပါတယ်ကျွန်တော်တို့နောက်ဆုံးအချက်ကြည့်အောင်သခင်ယေရှုတွတ်ထိပ်လိုက်တဲ့အခါမှာအသက်ရှင်စေတယ်ဒါကဘသူ့ကိုလဲသိနေတဲ့သူတွေကျွန်တော်တို့ကတစ်ခါတည်းလူကတော့အသက်ရှင်ပါတယ်နာမည်ကတော့သိတတ်ပါတယ်ဒါပေမဲ့ဒီနေရာမှာကျွန်တော်တို့သခင်ယေရှုတွတ်ထိပ်လိုက်တဲ့အခါမှာအသက်ရှင်စီတယ်ရှင်လူကခရစ်ဝင်အခန်းကြီး9အခန်းငယ်73မှ75သခင်ဖျားသည်ထိုမိမကိုမြင်ရင်တနာချင်းစိတ်တော့ရှိတော်မူ၍မငိုနေဟုမိတော်မူလက်အနီးသို့ကြွ၍တနာကိုလက်နှင့်တွတော်မူသဖြင့်ထားသောသူတို့သည်ရ၍နေကြ၏ကိုတော်ကလည်းအချင်းတို့တွင်ထလောသင်အားငါအမိတ်ရှိသည်ဟုမိတ်တော်မူတွင်တည်သောသူသည်ထံ၍စကားပြော၏ကိုတော်သည်လည်းထိုသူကိုမိခင်လက်သို့အပ်ပေတော်မူ၏ဒီလူငယ်ကခေါင်းထဲမှလူများထားပြီးမြို့တကားဝါကိုရောက်သွားပါပြီသခင်ယေရှုကသူ့အမေကိုမြင်လိုက်တဲ့အခါမှာသနာခြင်းစိတ်ရှိပါတယ်ဒါကြောင့်လက်ကိုခေါင်းတလားကိုလက်နဲ့တိုးလိုက်တဲ့အခါမှာချက်ချင်းပဲထမ်းတဲ့သူတွေကရပ်ပြီးတော့အဲ့ဒီအချိန်မှာသခင်ယေရှုကဗာပြောတယ်ကိုတော်ကလည်းအချင်းလူတွေထတော်တင်အားငါအမိတ်ရှိပြီဟုမိတ်တော်မူရင်တလားကိုလက်နဲ့တိုးလူကမတိုးပါဘူးတလားကိုပဲတိုးတယ်ပြီးတဲ့အခါအမိတ်ပေးတယ်ထတော်အဲ့ဒီလူငယ်ပြန်ရှင်းတဲ့ထမ်းများအောင်ပြီးတော့မိခင်လက်သို့အပ်တယ်ဒါတော့တခင်ယေရှုရဲ့တုတ်ထိခြင်းအပြင်အသက်ရှင်တယ်။နောက်ဆုံးအချက်ကတော့တခင်ယေရှုကတုတ်ထိလိုက်တဲ့အခါမှာကောင်းကြီးမင်္ဂလာဖြစ်ပါတယ်။ရှမာကုခရစ်ဝင်အခန်းကြီး10အခန်းငယ်15 16မှာရှမာကုခရစ်ဝင်အခန်းကြီး10အခန်းငယ်15 16မှာငါအမှန်ဆိုဒီကအကျဉ်သူသည်ဖျားသခင်၏နိုင်ငံတော်ကိုသူငယ်ကဲ့သို့မခံမယူ။ထိုသူသည်နိုင်ငံတော်သို့မဝင်ရဟုမိတ်တော်မူပြီးမှသူငယ်တို့ကိုခြိပိုက်၍သူတို့အပေါ်မှာလက်တော်ကိုတင်ရဲကောက်ကြီးပြတော်မူ၏ခလေးမြတ်ကဆူပါတယ်ဗိမ္မာတော်မှာမခေါ်ပါနဲ့ခလေးမြတ်တွေကကဲပါတယ်လို့ဒါပေမဲ့သခင်ယေရှုကခလေးငယ်များကိုကောင်းကင်နိုင်ငံတော်သားလို့အတိမပြုပါတယ်။ဘာကြောင့်လဲကျွန်တော်တို့ဒီသူငယ်ကဲ့သို့မခံမယူဘူးဆိုရင်နိုင်ငံတော်သို့ဖျားသခင်ရဲ့နိုင်ငံတော်သို့ဝင်ခွင့်ရမှာမဟုတ်ပါဘူးဒါကြောင့်နိုင်ငံတော်ဆိုတာကဖျားနိုင်ငံတော်ရှိတယ်ကောင်းကင်နိုင်ငံတော်ရှိတယ်ဒါကြောင့်ကျွန်တော်တို့အသက်တာဒီဖျားကောင်းကြီးရဖို့အတွက်သူငယ်ကဲ့သို့ကျွန်တော်တို့အသက်တာခံယူဖို့ဖြစ်ပါတယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့လေ့လာခဲ့တဲ့သခင်ယေရှုရဲ့တုတ်ထိပ်ခြင်းကျွန်တော်နှလုံးသားကိုတွတ်ထိနိုင်ဖို့ခေါ်ဖိုက်ကြည့်ပါသခင်ယေရှုကျွန်တော်နှလုံးသားထဲမှာဝင်ရောက်ကြည့်ဖို့ပါကျွန်တော်အနာရောဂါများတို့ကိုဖယ်ရှားပေးပါကျွန်တော်ရဲ့အပြစ်ကျွန်တော်ရဲ့ယုံရှာပွေသောအရာကျွန်တော်ရဲ့အသက်ရှင်ခြင်းကျွန်တော်ရဲ့အသက်တာကိုဖျက်ရှင်အသည့်တပံပြန်လဲကောင်းကြီးပေးပြီးတော့ဖယားသခင်ဖုံးထင်ရှားစေသောအသက်တာဖြစ်ဖို့ခေါ်အားပေးညီကုန်ချုပ်ပါတယ်အရောက်စီတိုင်းဖယားကောင်းကြီးပေးပါစေအာမင်